ကျွန်တော်အားလုံးကျွန်တော်ရဲ့တူတူချင်းမိတ်ဆွေများမင်္ဂလာပါနော်ကျွန်တောတို့မင်္ဂလာရှိတဲ့ညဉ့်ရက်လေးပါကျွန်တော်ချင်းမိတ်ဆွေတို့အားလုံးဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတို့အားလုံးကိုကျွန်တော်နော်တူတူကိုကျော်ဆိုတဲ့တူတူကိုကျော် channel ရနော်ကျွန်တော်တူတူကိုကျော်ကကျွန်တော်ချင်းမိတ်ဆွေတို့အားလုံးကိုနော်ရွေးထွေးလှိုက်လဲစွာကြိုဆိုပါတယ်လို့ကျွန်တော်မိတ်ဆွေတို့အားလုံးကိုအခုကျွန်တော်တို့အခုပွဲအခုလာမယ်ပွဲကျွန်တော်တို့ဗုဒ္ဓဟူကြာတာလေးတောက်ကြကျွန်တော်တို့အဲ့၃ရက်စာဇာတုပတိနဲ့ဇာတုမုခွက်ကိုကျွန်တော်မိတ်ဆွေတွေကိုဇာတုပတိရောဇာတုမုခွက်ရောနှစ်မျိုးနှစ်သီးစားနဲ့အခုလာမယ့်ပွဲမှာကျွန်တော်တို့နော်ကျင်းတည်တေချာပေါက်ထပ်ပြီးတော့အောင်မြင်အောင်ကျွန်တော်နှစ်မျိုးနှစ်သီးစားနဲ့အောင်မြင်အောင်ဇာတုပတိရောဇာတုမုခွက်ကိုကျွန်တော်ဖုန်းနံပါတ်နှလုံးကိုကျွန်တော်ပြောပြမယ်နော်ကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြမယ့်ဖုန်းနံပါတ်နှလုံးကိုခေါ်ပြီးတော့မှကျွန်တော်ရှိမှာဇာတုပတိနဲ့ဇာတုမုခွက်တောင်းယူပါကျွန်တော်မိတ်ဆွေတွေအားလုံးကိုကျွန်တော်ဖုန်းနံပါတ်နှလုံးကျွန်တော်ပြောပြမယ်နော်ဖုန်းနံပါတ်နှလုံးကျွန်တော်မပြောခင်မှာကျွန်တော်ချမိတ်ဆွေတွေအားလုံးကကျွန်တော် channel ရအဲ subscribe ဆိုတဲ့စာတန်းလေးကိုမဖြစ်မနေနှိပ်ထားပြီးွားရင်ဘေးကခေါင်းလောင်းလေးကိုဖွင့်ပြီးွားလို့ရှိရင်လက်မလေးတွေပေးထားကျွန်တော်မိတ်ဆွေတွေအားလုံးကိုအခုလာမယ့်ပွဲအခုလာမယ့်ပွဲကကျွန်တော်တို့18ရက်17ရက်19ရက်နော်18ရက်4လ2024ရက်နေ့ကျွန်တော်တို့19ရက်4လ2024ဗုဒ္ဓဟူးကြာတာလေးတောက်ကြအခုပွဲကအခုလာမယ့်ပွဲကကျွန်တော်တို့တလင်းနာအင်္ဂါပိတ်တာဖြစ်တဲ့အတွက်ကျွန်တော်မနေ့ဖန်18ရက်နေ့ကစမယ်ကျွန်တော်မိတ်ဆွေတွေ18ရက်17ရက်19ရက်နော်18ရက်4လ2024ရက်နေ့ကျွန်တော်19ရက်4လ2024ဆိုတော့ကျွန်တော်တို့ဗုဒ္ဓဟူးကြာတာလေးတောက်ကြအဲ့3ရက်စာဇာတုပတိနဲ့ဇာတုမုခွက်ကိုကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းနံပါတ်နှလုံးကျွန်တော်ပြောပြမယ်နော်အဲ့ဖုန်းနံပါတ်နှလုံးကိုခေါ်ပြီးတော့ကျွန်တော်မိတ်ဆွေတွေကဇာတုပတိနဲ့ဇာတုမုခွက်တောင်းယူလိုက်အခုပွဲမှာလည်းကျွန်တော်မိတ်ဆွေတွေကိုဇာတုပတိရောဇာတုမုခွက်ကိုနှစ်မျိုးနှစ်သီးစားနဲ့ကျွန်တော်ထပ်ပြီးတော့အောင်မြင်အောင်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းနဲ့ကျွန်တော်ပြောပြလိုက်မယ်နော်ကျွန်တော်မိတ်ဆွေတွေကကျွန်တော်ဖုန်းကိုခေါ်လိုက်ကျွန်တော်ဖုန်းနံပါတ်နှလုံးဒီ MPD 3956995829039569958290နောက်တော့လည်း MPD ပဲ39269958290 39269958290ကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်နှလုံးကိုဖုန်းနံပါတ်ရပြီးချင်းဖုန်းနံပါတ်ကြပြီးချင်းကျွန်တော်ကိုဖုန်းခေါ်လိုက်ကျွန်တော်ဖုန်းလေးကနေတည်တည်ချာချာဇာတို့ပတ်တီနဲ့ဇာတို့မုခွက်ကိုကျွန်တော်တည်တည်ချာချာကျွန်တော်ပြောပြလိုက်မယ်နော်ကျွန်တော်တို့ပွဲတိုင်းမှာအောင်မြင်ကြဖြစ်တဲ့၃ရက်အတွင်းလိုက်ရမယ်မွေးပတ်တီနဲ့မုခွက်ကိုကျွန်တော်အခုပြောတဲ့ဖုန်းနံပါတ်ကိုခေါ်မှကျွန်တော်ဖုန်းလေးကကျွန်တော်ပြောပြလို့ရမှာเนาะဒါကထုံးစံတိုင်းကျွန်တော်မိတ်ဆွေတွေကိုကျွန်တော်မွေးပတ်တီနဲ့မွေးခွက်ပေးနေကြတိုင်းကျွန်တော်ဖုန်းကိုခေါ်မှကျွန်တော်ဖုန်းလေးကကျွန်တော်မိတ်ဆွေတွေကိုကျွန်တော်မွေးပတ်တီနဲ့မွေးခွက်ချပေးတာကျွန်တော်မိတ်ဆွေတွေကဗီဒီယိုကိုဝင်ကြည့်ကျွန်တော်ဖုန်းနံပါတ်နှလုံးကိုတည်တည်ချာချာနားထောင်ပြီးွားလို့ရှိရင်ကျွန်တော်ကိုဖုန်းခေါ်ကျွန်တော်ကိုဖုန်းခေါ်မှသာလျှင်ကျွန်တော်ဖုန်းလေးကနေတည်တည်ချာချာကျွန်တော်ပြောပြမှာကျွန်တော်မိတ်ဆွေတွေအားလုံးเนาะဗီဒီယိုဝင်ကြည့်ပြီးတော့ဖုန်းမခေါ်ဘဲနဲ့ပြန်ထွက်သွားရင်เนาะဇာတုပတ်တီနဲ့ဇာတုမွေးခွက်ရသွားမှာမဟုတ်ဘူးကျွန်တော်မိတ်ဆွေတွေကဇာတုပတ်တီနဲ့ဇာတုမွေးခွက်နဲ့အောင်မြင်ခြင်းနဲ့အဆင်ပြေခြင်းနဲ့ဆိုလို့ရှိရင်အခုကျွန်တော်တို့18ရက်17ရက်19ရက်မနေ့ဖန်ကျွန်တော်တို့18ရက်နေ့စမယ်နော်18 18 19ဗုဒ္ဓဟူးကြာတာလေးတောက်ကြအဲ့3ရက်စာဇာတုပတ်တီနဲ့ဇာတုမွေးခွက်ကျွန်တော်ကိုဖုန်းခေါ်လိုက်တာနဲ့ကျွန်တော်ဖုန်းလေးကနေတည်တည်ချာချာကျွန်တော်ပြောပြလိုက်မယ်ကျွန်တော်မိတ်ဆွေတွေကကျွန်တော်အခုပြောပြတဲ့ဖုန်းနံပါတ်နှလုံးကိုသာတည်တည်ချာချာမှန်မှန်ကန်ကန်ခေါ်လိုက်နော်ဖုန်းနံပါတ်ရပြီချင်းကျွန်တော်ကိုဖုန်းခေါ်အဲ့ဒါမှကျွန်တော်ဖုန်းလေးကနေတည်တည်ချာချာကျွန်တော်ပြောပြလို့ရမှာကျွန်တော်မိတ်ဆွေတွေကဗီဒီယိုကိုဝင်ကြည့်ပြီးတော့ဖုန်းမခေါ်ဘဲနဲ့ဒီတိုင်းပြန်ထွက်သွားလို့ရှိရင်ကျွန်တော်မိတ်ဆွေတွေမွေးပတ်တီမွေးခွက်ရသွားမှာမဟုတ်ဘူးเนาะကျွန်တော်ဖုန်းနံပါတ်ကိုခေါ်လိုက်ကျွန်တော်ဖုန်းနံပါတ်နှလုံးဒီ MPD 39569958290 39569958290နောက်တစ်လုံးကလည်း MPD ပဲ39269958290 39269958290အဲ့ကျွန်တော်အခုပြောပြတဲ့ဖုန်းနံပါတ်နှလုံးကိုဖုန်းနံပါတ်ရပြီးပြီချင်းဖုန်းနံပါတ်ကြပြီးပြီချင်းကျွန်တော်ကိုဖုန်းခေါ်လိုက်ကျွန်တော်ဖုန်းခေါ်လိုက်တာနဲ့ကျွန်တော်ဖုန်းလေးကနေတည်တည်ချာချာဇာတုပတ်တီရောဇာတုမုခွက်ကိုကျွန်တော်တည်တည်ချာချာကျွန်တော်ပြောပြလိုက်မယ်နော်ဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်နှလုံးကိုခေါ်လိုက်အဲ့ဖုန်းနံပါတ်နှလုံးကိုလည်းကျွန်တော်ဒီဗီဒီယိုရဲ့ကွန်မန်းအပေါ်ဆုံးလေးမှာကျွန်တော်ရေးပြီးတော့ပင်လေးထောက်ပြီးတာဖြစ်မယ်နော်ကျွန်တော်ကွန်မန်းထဲမှာဝင်ကြည့်တယ်ကျွန်တော်မိတ်ဆွေတွေကျွန်တော်ဖုန်းနံပါတ်နှလုံးကိုရှိတယ်နော်ကျွန်တော်ဖုန်းနံပါတ်နှလုံးကိုတွေးလို့ရှိရင်နော်ကျွန်တော်ဖုန်းတိုက်ရိုက်ခေါ်လိုက်အဲ့ကျွန်တော်ဖုန်းလေးကကျွန်တော်ပြောပြလိုက်မယ်နော်ကျွန်တော်ဖုန်းနံပါတ်နှလုံးဒီ MPD 3956995829039569958290နောက်တစ်လုံးကလည်း MPD ပဲ39269958290 39269958290ကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ဖုန်းနံပါတ်ကိုကြားပြီးပြီးချင်းဖုန်းနံပါတ်ရပြီးပြီးချင်းကျွန်တော်ကိုခေါ်လိုက်နော်ကျွန်တော်ကိုခေါ်လိုက်တာကျွန်တော်ဖုန်းလေးကနေတည်တည်ချာချာကျွန်တော်ပြောပြလိုက်မယ်ကျွန်တော်မိတ်ဆွေတွေအားလုံးနော်ကျွန်တော်အချိန်ရသိရှိစာမဟုတ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေအခုဖုန်းနံပါတ်ရပြီးပြီးချင်းကျွန်တော်ကိုခေါ်နော်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းလေးကနေတည်တည်ချာချာဇာတုပတ်တီနဲ့ဇာတုမုခွက်ကျွန်တော်ချပြလိုက်မယ်နော်ဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးပဲเนาะကျွန်တော်တို့မင်္ဂလာရှိတဲ့ညချာမှာကျွန်တော်မိတ်ဆွေတွေအားလုံးเนาะစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေစိတ်သွားတိုင်းကိုပါပြီးတော့ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေလို့เนาะကျွန်တော်မိတ်ဆွေတွေရဲ့ကိုကျော်ကြီးရဲ့အားလုံးကိုဆုတောင်းပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေကြပါစေလို့เนาะအားလုံးကွလက်ကွလက်